အားလုံးပဲမင်္ဂလာပါ။အိုင်အိုမင်းအောင်နေမိပြတာဒုတက်ခေါင်အပိုင်တော့တခါတော့ကကျွန်တော်ကပြင်နေပြင်ရဲ့လေးဝတ်ဆန့်ကျင်မှုနဲ့ပတ်သက်ပြီးပုံပြင်လို့လို့ဇန်နဝါရီလို့လို့အကြောင်းအရာဝတ္ထုတူလေးတစ်ပုဒ်ဖတ်ခဲ့ပူပါတယ်။အဲ့အကြောင်းအရာကအင်္ဂလိပ်မဂ္ဂဇင်းမှာဖြစ်မလား။ White Swan လို့ခေါ်တဲ့ခြေပြန်းတဲ့ကဘာစာအုပ်ကဖြစ်လာလို့ကျွန်တော်မှတ်မှန်မိပါအာဖရိကတောင်ပိုင်းဂိုးအမှုနဲ့မိုင်ပေါင်း200ကျော်ခန့်ပင်လယ်ပြင်ထဲမှာမောင်းသူကင်မဲတဲ့တင်မောတစီမျောပါနေတယ်။ရပ်ပေါင်းပလောက်ကြောင်အောင်မျောပါနေလဲမသိပါဘူး။အဲ့ဒီမောင်းသူမဲ့ပြီးမျောချင်အောင်မျောနေတဲ့တင်မောအနီကုန်းကုန်တင်တင်မောကြီးတစီဖြတ်တန်းသွားတဲ့အခါမှာသူဆန်းနဲ့လူသူကင်မဲရဲ့မြေခွင်ကြောင်ကုန်တင်တင်မောကမျောနေတဲ့တင်မောအနီကုန်းအခုညီပေးရန်ချင်းကပ်ပြီးကြကြကြတယ်။မောင်းသူမဲ့တင်ပေါ်ပေါ်မှာတရှိထန်ရှောင်းလူတူဦးတယောက်မှမရှိတော့ထိုးဆန်းစွာတွေ့ရတယ်။မျောနေတဲ့တင်ပေါ်ကပင်လေတမျှတင်ပေါ်သားများကစီနေတက်ခိုက်တဲ့လက္ခဏာများလည်းမတွေ့ရပါဘူး။ရုံရင်းဆန်ကပ်ဖြစ်တဲ့အနေအထား။တပြက်လူရဲ့ခံရတဲ့ပုံတရံမျိုးလည်းလုံးဝမတွေ့ရပါဘူး။ဖျို့ဖျက်ဖြစ်မှုသူစုံသူစာလုံးဝမရှိပါသူစနာကတင်မောရဲ့စော်တော်ခံဇပွဲပေါ်မှာကော်ဖီပကံများမှာဖိတ်ဆစ်ခြင်းမရှိပေတခြားသောဇာတော့ဖွေရများနဲ့အတူတွေ့ရပါတယ်တင်မောဘုံမှာရှိနေတဲ့ကပတင်အားစာတင်မောသားအလုံးအဲ့ဒီတင်မောမှာစုံကော်တော်ဒီမှာ24နာရီမပြေကြောင်းသိရှိရပါတယ်အဲ့ဒီတင်မောမှာတင်မောသားများသည်လုံစွာကြီးမှာမှန်မြရတဲ့အနေတခုခုနဲ့ကြုံတွေ့ရသည်မှာရုံမပွင့်မရှိတော့လေမြည်သိအနေရဲ့ကြားရောက်သွားကြောင်းခြေနေတိုင်ပတူမှာဖော်ထုတ်နိုင်စွမ်းမရှိခဲ့ပါကျွန်တော်ကအသည့်လိုမျိုးမျောနေတဲ့မောင်းသူမဲ့ဒင်းမောပေါ်ရောက်နေတယ်လို့ခံစားရတယ်ကျွန်တော်တတိထားမိသည်မှာယခုကျွန်တော်ရောက်နေတဲ့ဆက်လေးချိန်မှာမျောနေခြင်းမဟုတ်ဘဲရှည်မှန်းချက်တစ်ခုစီ OTP တော်နေခြင်းဖြစ်တယ်ကျွန်တော်ရဲ့အိမ်မက်များမှာအတိလူသူဆန်းတဲ့ဆက်လေကြီးမသာအဆုံးသက်လမ်းလို့ခြင်းမရှိခဲ့ပါအိမ်မက်က၆ဆွားပေါ်တောင်းတင်နေအမြရှိလျားတယ်တရှိထင်ရှားသူဆိုလို့ကျွန်တော်တယောက်တည်းပါတယ်ဆက်လေကြီးမကန်တကူကိုထိုးဆိုင်တယ်အဲ့ဒီကန်ကြီးကကျွန်တော်တို့ဒဝဲမှာရှိတဲ့မောင်မကန်ပင်လေကန်ကြီးလိုမျိုးငွေတောင်းရန်တောင်ပင်ဖြစ်ပါလေ။မိုင်းတတိဖြစ်တဲ့ကျွန်တော်မှငပလီကိုအနာယူအပံပီခီထွက်ခဲ့ပူပါလေ။အဲ့ဒီကံကြီးကငပလီနဲ့လည်းမတူအောင်မောတင်စုံနဲ့လည်းမဟုတ်တဲ့ကံကြီးသားဖြစ်ပါလေ။ကျွန်တော်တစ်ချိန်တစ်ခါမှမရောက်ဘူးတဲ့ကံကြီးဖြစ်တယ်။အဲ့ဒီကံကြီးမှာဆက်လိကြီးထိုးဆိုင်စင်စောစောကလှိဦးမလည်းခေါ်နေတဲ့မိမ့်မပြုံနဲ့ပင်လေတများလိုမျိုးဝစ်စားထားတဲ့လူတွေကကျွန်ုပ်ကိုစီးကြုံနေကြတယ်သူတို့တယောက်ကကျွန်ုပ်စီးနေလိုက်ပါလားတဲ့ဆက်လက်ကြီးနဲ့ပါမလာလားသိကြပါလေဒါပေမဲ့ဘလို့ပဲပုံကျွန်ုပ်တဲ့အိုးစွာဂန်းကိုရောက်နေတဲ့ကိုကျွန်ုပ်စဉ်းစားမရခဲ့ပါကျွန်ုပ်ကိုအဲ့ဒီဝဉေဖြူမိမ့်မပြုံနဲ့ပင်လေတများလူလင်တို့ကတပတ်တစ်ချက်စီညက်ပြီးကျွန်ုပ်ကိုလော်သွားကြည့်မာတဲ့အိမ်ကြီးတစ်လုံးကိုခေါ်သွားပါတယ်ရုံးကရွေမြာမှန်တိတဲ့ခါမှာကျွန်တော်လည်းအလိုက်တင်လိုက်ပါခဲ့တယ်။အဲ့ဒီအင်ဂျီကဥရောပတိုင်းမှာမျိုးစားနေစားတို့ရဲ့ဆိုင်ရတဲ့မြောက်ကြီးမှခြေပြန်နေ။အိမ်ပေါ်ထက်မီးလင်းမှုတစ်ခုရဲ့ရှီတက်တက်ရောက်တဲ့ခါမှာကြီးမတဲ့ပကြီကားကြီးတစ်ခုကိုတွေ့ရတယ်။ပကြီကားကြီးရဲ့ပေါင်မှာလူရုံများနဲ့ဖြစ်ပါတယ်။အဲ့ဒီပကြီကားကြီးထဲမှာလူကြီးကကျွန်တော်နဲ့ရုပ်ချင်းအလုံးစင်သူတွေကျွန်တော်ကအဲ့ဒီပကြီကားကြီးကိုချိန်ပြီးတတိယလာတယ်အဲ့ဒီပကြီကားကြီးထဲမှာလူကြီးကကျွန်တော်ရဲ့ပျောက်ဆုံးသွားတဲ့ဖားကင်ပိုင်းတတိကြီးရွှေခဲညိုဦးကိုကိုကြီးဖြစ်တယ်သိသိရှင်းတယ်လို့ဇနီးတက်တိုင်မသိရတဲ့ကျွန်တော်ရဲ့ဖားကင်ကြီးဖြစ်တယ်ကျွန်တော်ကဖားကင်ကြီးရဲ့ပကြီကားကြီးကိုနေမောချင်တဲ့အခါမှာပကြီကားကြီးတက်ဝင်လှောက်ချလာတယ်ဖားခင်ကြီးကကျွန်တော်ကို
ငါသားဖိဖိရဲ့မိုင်မဲမှုကိုဒါးစင်မေဆက်အခုတော့ရှုံတွေ့ဆက်ရမှာပြီရွှေခင်းညို့ဦးကိုကိုကြီးရဲ့တာပြီးပြီပြုံပြုံလေးနဲ့အရှုံချွေဆက်လိုက်စားမှာတာရင်အတိလိုမျိုးစိတ်မချမ်းသာပွေပြောနေတာကြာရတယ်ကျွန်တော်နောက်ပြန်လေကြည့်တဲ့အခါမှာဝင်းမြဖြူမင်းမြဖြူနဲ့ပြည်လေတများလွင့်လင်တို့ကဒါနလန်နဲ့ကျွန်တော်ကိုခုတ်တရံချင်းကလာတာတွေ့ရပါတယ်သူတို့နှစ်ဦးရဲ့မျက်လုံးများမှာကျွန်တော်ကိုမောင်းတီးယူဆစွာစူးစိုက်ကြည့်နေတယ်ဒေါသအယောင်တို့ရေရေညင်နေတယ်လိုက်ဖက်လာတဲ့ဝင်းညက်ပြူမင်းပြူနဲ့ပြည်လေတများတို့မှာဒေါကြီးများနဲ့ကျွန်တော်ကိုစာတင်ပြီးထုတ်ခုတ်တယ်အဲ့ဒီချိန်ကကျွန်တော်အလန်တကြားနဲ့ဝင်းမြဖြူမင်းပြူနဲ့ပြည်လေတများတို့ကိုမို့ရပြီတောင်းပန်မိပါတယ်ကျွန်တော်မဟုတ်ပါဘူးအဲ့တုန်းကကျွန်တော်မွေးတောင်မမွေးသေးပါဘူးကျွန်တော်ကတောင်းပန်နေပြည်လေတများလူလင်ကမင်းမဟုတ်ရင်မင်းဖေဖြစ်ရမှာပေါ့ကျွန်တော်ရဲ့နေကိုကပ်ပြီးအော်ဟစ်တယ်သူ့ရဲ့အော်တမ်းမှာမိုးချင်းတန်လို့ခြေလောင်းနေဝင်းမြဖြူမင်းပြူကဘာမှမပြောဘူးအညိုကြီးစွာနဲ့သူ့မ ాయి တရှင်နဲ့ကျွန်တော်ရဲ့အသေးနှလုံးရှိရကိုဒါနဲ့ထိုးသွင်းနေကျွန်တော်ကကြောက်လုံးတဲ့ခါမှာဆူဆူရွာရွာအော်ရင်မိတယ်အဲ့ဒီချိန်မှာကျွန်တော်လေအိမ်မက်မနေရမှာလန်လို့လာခဲ့တယ်ချောက်ချောက်ဝဲကောင်းတဲ့အိမ်မက်တို့ရဲ့ထုံးစံအတိုင်းကျွန်တော်ရင်ထဲမှာပူနေတယ်အာကောင်များလည်းခြောက်ခံနေတယ်ချွေစင်များလည်းကြာနေတယ်ရင်ထဲမှာကတုံပြင်းဖြစ်ပြီးချိန်လန့်တုံလုံးနေပါတယ်အဲ့ဒီအိမ်မက်မတီမတစ်ချိန်တခါလေးမဟုတ်ပါကျွန်တော်တော်ဝဲမရွှေခဲညို့တတ်တူမိုင်ကိစားနဲ့ရန်ကုန်သွားရန်စီစဉ်နေနေကစားပြီးညတိုင်းအဲ့ဒီအိမ်မက်မျိုးကြီးမှတ်ပါတယ်အဲ့ဒီအိမ်မက်ကကျွန်တော်သွားရမယ့်ခေစဉ်အတွက်ရှေ့ရွေးနမိတ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ရန်ကုန်သွားမယ့်ခေစဉ်ကိုသွားခြင်းစိတ်မရှိပါရှင်နေလေနေတယ်စိတ်ကထိုင်မိုင်တုံလုံးနေတယ်ခါတိုင်းဆိုလျင်တဝယ်ရှိရွှေခဲညုံမိုင်မှာကျွန်ုပ်တော်ဝင်ရနေထိုင်ရတော့လေပျော်ပိုက်သည်လို့မရှိပါပျော်ရမှာမနေရတော့ရမှာနေရမယ်လို့စကားအရကျွန်ုပ်ကိုဒနာဥစ္စာများဒီလာဖွင့်ဒိုးပွားရဖြစ်တဲ့ရွှေခဲညုံမိုင်မှာနေရတယ်တော်ဝင်ရရန်ကုန်ပြန်ရမယ်ဆိုလျင်ကျွန်ုပ်မှာပျော်မှုနေတယ်အချင်းတို့အဝင်းတို့ရှိနေတဲ့ရှန်ဟဲဟောင်ကောင်ဟိုတယ်များသည်လည်းကောင်းဘူကာပြများဒေစီတို့ရှိနေတဲ့မေဖယာကလတ်သည်လည်းကောင်းမြင်းပွဲသည်လည်းကောင်းအိုလံပီယာအဲလီဖစ်စတုန်စားတဲ့ဘိုင်းစကုပ်ယုံများသည်လည်းကောင်းရန်ကုန်မှာကျွန်ုပ်ကိုချူဆိုနေသည်မဟုတ်ပါလားဒါကြောင့်မိုင်းတစ်သိတစ်ယောက်ဖြစ်တဲ့ကျွန်တော်သည်ရန်ကုန်သွားရမယ်ဆိုရင်လေကွက်ထဲမှာရေနဲ့တဲကိုပြင်ရောက်တဲ့ငါလို့မြို့တူနေခဲ့ပါတယ်ယခုကျွန်တော်ကမကောင်းတဲ့အိမ်မက်မြင်မှတ်တဲ့အခါမှာရန်ကုန်သွားရန်ဝင်လေတုံဆောင်နေမိတယ်မတော်ရည်ဖြစ်လျင်မတော်ချင်းကိုယ်စလေလွတ်၍ရလျင်ကိုယ်စလေလွတ်ချင်နေဒါပေမဲ့ကျွန်တော်ရဲ့ခေစဉ်မှာမတော်ရည်လည်းမဖြစ်ကိုယ်စလေလွတ်လို့လည်းမရတဲ့ခရီးဖြစ်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ရွှေခဲညုံမိုင်မှာထွက်တဲ့ဝူဖရမ်များကုန်အင်္ဂလန်နိုင်ငံမဂ္ဂစီကုမ္ပဏီကဝယ်ယူရန်စာချုပ်ချုပ်အောင်မှဖြစ်သောကြောင့်ကျွန်ုပ်ကိုယ်တိုင်သွားမှဖြစ်မဲ့ခရီးဖြစ်တယ်။ကျွန်ုပ်ရန်ကုန်ရောက်တဲ့အခါမှာမဂ္ဂစီကုမ္ပဏီမှတန်ကြိုးရိုက်ခေါ်ခြင်းမဟုတ်ဘဲလူသက်သမားကလှည့်ပြပြီးတန်ကြိုးရိုက်ကြောင်းသိရတယ်။ကျွန်ုပ်ရဲ့ခရီးစဉ်အစားမှာအဆင်မပြေပါ။ကျွန်ုပ်ကပိတ်လိခီးကိုရှောင်ဝဲတဲ့အနေနဲ့တဝဲမှမော်တော်ကားနဲ့ရန်ကုန်သွားရင်စီစဉ်နေဒါပေမဲ့မလွှဲတော့မှတောင်ပြိုတဲ့အခါမှာတဝဲနဲ့ရေခီးစင်ကပြတ်တောက်နေတဲ့အခါမှာရေလမ်းမပင်ရန်ကုန်သွားရင်စီစဉ်ရတယ်တဝဲမှရန်ကုန်သွားမယ်ဆင်ပြူပင်ဒင်းမောစိတ်ကိုရောက်တဲ့အခါမှာကျွန်ုပ်စီနေကြမာတန်တဲ့ပေါ်မှာရန်ကုန်သွားပြီးလုံးတင်နေလို့တရားတယ်ကလာတတိပိုင်းကျင်ချစ်ခံဒင်းမောမှာလေအေးရပေါက်တဲ့အခါမှာမော်လမြိုင်နီးမှာနင်းမြုပ်သွားလေလို့သိရတယ်။အဲဒီမာနဲ့တင်မောနဲ့ချစ်ချစ်ကန်တင်မောတို့မှာ
တနင်္သာရီကံယူတန်းသွားတင်မောများမှာစိတ်ချရတဲ့တင်မောများဖြစ်တယ်။အဲ့ဒီတင်မောနဲ့စီပြတ်တဲ့အခါမှာကျွန်တော်ကကြုံရဆက်လက်တစ်စင်းနဲ့လိုက်ပါခဲ့တယ်။အဲ့ဒီအခါမှာစင်ပြူပြင်တင်မောစိတ်ကိုဝေယုံဖြူလို့ခေါ်တဲ့ဆက်လက်ကြီးထိုးဆိုင်လာပါတယ်။ဝေယုံဖြူတင်မောကြီးကမိမျိုးကနေထွက်လာပြီးစင်ပြူပြင်မှာကုန်တင်ပြီးရန်ကုန်ကိုထွက်ခွာမှာဖြစ်တယ်။ဝေယုံဖြူကခီးတဲ့တင်ဆက်လီမဟုတ်ကာကိုကုန်ကုန်တဲ့နဲ့ဆက်လီသားဖြစ်တယ်။ဝေယုံဖြူဆက်လီကြီးကိုတွေ့တဲ့အခါမှာကျွန်ုပ်လွန်စွာအံ့ဩမိတယ်။ကျွန်ုပ်ညာတိုင်းအိမ်မက်ထဲမှတွေ့နေတဲ့ဆက်လီကြီးနဲ့တထေရတဲ့တူနေတယ်။ကျွန်ုပ်ကဝေယုံဖြူလိုခေါ်တဲ့တင်မောကြီးကိုမြင်တွေ့တဲ့ခဏမှာအကြောင်းတစ်ချက်သဘောကျခြင်းမရှိခဲ့ပါပထမတစ်ချက်မှာအဲ့ဆက်လေကြီးကကျွန်တော်ရဲ့အိမ်မထဲမှာဆက်လေကြီးနဲ့တူနေတယ်။ဒုတိယတစ်ချက်မှာဆက်လေကြီးရဲ့နာမည်ဖြစ်တဲ့ဝေယုံဖြူဆိုတဲ့စကားလုံးဖြစ်ပါတယ်။အိမ်မထဲမှာကျွန်တော်တွေ့ခဲ့ရတဲ့ဆူဆူဖြူဝေယုံမျိုးဝတ်ထားတဲ့ဝင်းကြီးဖြူမင်းဖြူနဲ့ပတ်သက်ပြီးဖြူဆိုတဲ့စကားလုံးကိုကျွန်တော်သဘောမကျပါဘူး။ကျွန်တော်ကဝေယုံဖြူဆိုတဲ့ဆက်လေကြီးကိုစိတ်မတက်မတာကြည်နေခါမှာကျွန်တော်ရဲ့နှလုံးသွေးရသက်တော်အောင်ဖြစ်ရတဲ့မြင်ကွင်းကိုတွေ့ရတယ်။အဲ့ဒီမြင်ကွင်းမှာဝေယုံဖြူဆက်လက်ကြီးရဲ့အိုးပိုင်ထိန်မှာဝဆုံဖြူနဲ့မင်းဖြူတယောက်မတက်ရနေတာတွေ့ရတယ်။အဲ့ဒီမင်းဖြူကကျွန်တော်အိမ်မထဲမှာတွေ့တဲ့မင်းမဖြူနဲ့ရုပ်ချင်းအလောင်းဆင်တူတယ်။အဲ့ဒီမင်းဖြူကကျွန်တော်ကိုငေးမောကြည့်နေရတူတယ်။သူမရဲ့ညှို့မဝံများကကျွန်တော်ရဲ့နှလုံးသားကိုတင့်ကြုံဆွေးငင်ဖန်တယ်လို့ထင်ရပါတယ်။မင်းမျိုးကအိမ်မထင်ပါလို့ကျွန်တော်ကိုလက်ရခေါ်ခြင်းမရှိပါ။လက်ရမခေါ်တော့လေ။သူမရဲ့နှလုံးများကလက်ရခေါ်လာတဲ့ပေါ်ပြီးတကူအနတ်တာပြေဝနေတယ်လို့ထင်မိတယ်။မင်းမျိုးရဲ့အမှုရာမှာလူပုံလဲမှာဖြစ်ပြီးလက်ရမခေါ်တော့လေ။ကျွန်တော်ကိုဝေယုံဖြူတမောကြီးနဲ့မလိုက်ပါပဲမနေနိုင်အောင်လက်နှစ်ပွေဖက်သိမ့်ယူမိတရံမျိုးဖြစ်တယ်ဝေယုံဖြူဆက်လေးကြီးစင်ပြူပြင်စိတ်ကန်းကိုဝင်ရောက်လာပုံမှာကျွန်တော်အိမ်မထဲကအတိုင်းဖြစ်တယ်ဒါပေမဲ့တခုကွာကြတာကဝေယုံဖြူတမောမှာမောင်းတူမယ်မဟုတ်အထက်ပိုင်းပလာနဲ့မေမေပြောင်ပြောင်ဝေယုံဖြူဆက်လေးတမောသားများစိတ်ကန်းကဲ့ရန်အတွက်တယောက်ကိုတယောက်စုံညာစွာအော်ရင်နေပြီတင်မောချီချုံများစင်ပြူပြီစိတ်ကန်းပေါ်ကိုပြပေးကြပါတယ်စင်ပြူပြင်စိတ်ကန်းပေါ်ပေါ်မှာတုံတင်ကုန်ချကုလီကလာတယောက်ကတင်မောချီချုံကိုဆွဲပြီးတန်ကုန်းတိုင်မှာဆွဲတဲ့ဆော်ပေးတယ်ဆက်လျေစတဲ့မှာတချွန်ချွန်မြင်နေတဲ့အခါမှာအိမ်မထဲမှာဆက်လျေချင်းနဲ့မတူပါဝေယုံမှုဆက်လျေချင်းအသက်ဝင်မလို့ရှာနေပုံမှာလဲယုံသွားပွဲမရှိပါကျွန်တော်ကမင်းပြိုနဲ့ကြာရှိလေးမြင့်နေချင်းမဆိုင်ဝင်တဲ့ခါမှာကျွန်တော်ရဲ့မျက်လုံးတွေကမင်းပြိုရဲ့မျက်လုံးတွေမှာရှောင်ပယ်ရန်ကြိုးစားတယ်ကျွန်တော်ကဆက်လက်အိုပိုင်းမှာရှိတဲ့မင်းပြိုရဲ့မျက်လုံးစဝင်မှာရှောင်လင်းနိုင်တော့လေကျွန်တော်သဘောကျနှစ်သက်ခြင်းမရှိတဲ့တိတိပါပါဆိုရရင်ကျွန်တော်ကြောက်ရွံ့ထိတ်လန့်ပြီးလိုက်ပါဝင်ခြင်းမရှိတဲ့ဝေယုံပြုဆက်လက်ခြင်းနဲ့မလိုက်ပါပဲမနေနိုင်ရန်ဆုံးဖြတ်ပြီးဖြစ်နေတယ်ကျွန်တော်ကဆက်လက်ဥပိုင်းမှာမိမ်မပြိုကုန်နောက်တက်တပံမကြည့်ရတဲ့ခါမှာကျွန်တော်ကိုဆက်လက်စိတ်ကိုလိုက်ဖို့တဲ့ချွေခဲကြုံပိုင်းမှာစေးလေးမောင်ချီတို့ကိုဆက်လက်ဥပိုင်းမှာမိမ်ပြိုရှိမရှိကြည့်ခိုင်းနေကျွန်တော်ကမောင်ချီတို့ခမဆက်လက်ဥပိုင်းမှာအင်းကြီးပြိုထမင်းပြိုနဲ့မိန်းကလေးတယောက်ရန်နေလားအဲ့ဒီခါမှာမောင်ချီတို့ကဘဲမှာရက်နေလို့လေဆရာစောစောကရက်နေရလေစောစောကလေးကကျွန်တော်လေးဆရာနဲ့တို့ဝေယုံပြုဆလေးကြီးဝင်လာတာကြည်နေရပဲဘဲမင်းကလေးမှာဝေယုံပြုပေါ်မှာပါမလာပါဘူးဆရာဆရာမျက်စိမာတာဖြစ်ပါလိမ့်မယ်ကျွန်တော်ကဒူးချီရဲ့စကားကိုမကြည်မနှံနဲ့ဆလေးဥပိုင်းကိုကြည့်တယ်ဝေယုံပြုနဲ့မင်းပြုကကျွန်တော်ကိုပြုံးလုံးတန်းတဲ့မျိုးလုံးများနဲ့ကြည်နေတယ်
သူမရဲ့ပြောင်းမှာလေဝတ်တဲ့အပြောင်းဖြစ်တယ်။အဲ့ဒီအပြောင်းများနောက်ွယ်မှာမုံမက်များခုအောင်းနေတဲ့ချိန်ရတယ်။ကျွန်တော်ကဒူးချိတ်ကိုလှည့်ကြည့်တယ်။ဟိုမှာမတွေ့ဘူးလားကွာ။ဆက်လေဦးပိုင်းမှာဝေယောင်ဖြူနဲ့မိမတယောက်ရန်နေရလေ။မင်းမျက်လုံးပါထုတ်ထားတယ်ကွာ။အဲ့ဒီခါမှာဒူးချိတ်ကခေါင်းရန်နေ။ဘာမှမတွေ့ဘူးဆရာ။ဘယ်တော့မှလည်းမရှိဘူး။ကျွန်တော်မှဒူးချိကိုဒေါသထသွားတယ်။လှေဦးတိတ်တည်းမှာရက်နေရလေကွာ။မင်းမတွေ့ဘူးလား။မရှိပါဘူးဆရာ။ပြီးတော့တခုရှိသေးတယ်။ပြီးတော့ဘာရှိသေးရလဲကွာ။အဲ့ဒီလှေဦးပိုင်းဆိုတာမင်းကလေးတွေတက်ရတာမဟုတ်ဘူးဆရာ။နိုင်ငံခြားသင်္ဘောတွေမှာအယုံကြည်မရှိပေမဲ့အခုလိုမျိုးမြန်မာနိုင်ငံကံယူတန်းသွားဆက်လက်ပြီးမှလေဦးထိတ်ကိုပေမင်းကလေးမှတက်ခွင့်မရှိဘူးဆရာမယုံရင်ဆရာနဲ့ကျွန်တော်ဆက်လီပေါ်တက်ပြီးသွားကြည့်ကြတာပေါ့ကျွန်တော်ကကြည့်ရှုဝင်ရဲ့ချင်းမရှိတော့လေအငင်းပွားတဲ့ပြဿနာဖြစ်ရတဲ့ခါမှာသွေးမဦးကိုချိန်မိတယ်ဝေယုံဖြူနဲ့မင်းဖြူကခေါမကြောက်စရုပ်တပွင့်ရန်နေစေဖြစ်ပါတယ်အထံချမှတဘောပေါက်သွားတယ်ကျွန်တော်ဘက်ကသာမြင်ရပြီသူချိပါမမမြင်ရလို့ထင်တဲ့ခါမှာနေရာပြောင်းပြီးကြည်တယ်ကျွန်တော်ကလက်ညှိုးညှို့ပြတယ်ကျွန်တော်ကမြင်ရတယ်သူချိကမမြင်ပါသူချိကမိုင်းတတိဖြစ်တဲ့ကျွန်တော်ကိုအာနာပါနာနဲ့မင်းမျိုးကိုမြင်ရတယ်လို့တခေါက်တပါတာမှမပြောပါမမြင်ရလို့သာညင်ဆန်နေတယ်ကျွန်တော်မှလက်လျှော်လိုက်ရတယ်သူချိကဝေယုံဖြူဆက်လိကြည့်ပေါ်တက်ပြီးကျွန်တော်တို့ရန်ကုန်ကိုလိုက်ပါဝင်တောင်းနေဝေယုံဖြူကကုန်တင်ဆက်လက်ကြည့်တာဖြစ်ပါတယ်ခေးတဲ့တင်ဆောင်ခြင်းမရှိပါဒါပေမဲ့ကျွန်တော်ရဲ့ကုန်ကြက်တည်းနဲ့တနာအင်အားကြောင့်ဝေယုံဖြူဆက်လက်ကြည့်မှာလိုက်ပါဝင်ရခဲ့တယ်ဒီလိုနဲ့ကျွန်တော်နဲ့တပည့်ကျော်သူချီကဝေယုံဖြူဆက်လက်ကြည့်ပေါ်တက်ခဲ့ကြတယ်ဝေယုံဖြူဆက်လက်ကြည့်မှာပယ်နေကြီးမှာရွှေခင်းညုံမိုင်တတိဖြစ်သူကျွန်တော်ကိုယ်တိုင်သူ့ရဲ့ဆက်လက်နဲ့ခေးတဲ့ဖြစ်လိုက်ပါမယ်တဲ့အခါမှာဝမ်းသာကွန်ယူစွာသင်းမိုးပေပိုင်းမှာအခန်းတစ်ခုမှာတီးတဲ့နေရာချရန်သူကိုယ်တိုင်လိုက်ပို့တယ်။ဒါပေမဲ့ကျွန်တော်နဲ့သူချီကသင်းမိုးပေပိုင်းကိုမသွားသေးဘူး။သင်းမိုးဦးပိုင်းကိုတလုံးတော်ပါသွားခဲ့တယ်။ပင်နေကြီးအိုးမွန်တော်ကဘုံမတိပါမတိကျွန်တော်တို့နောက်မှလိုက်လာခဲ့တယ်။သင်မဦးပိုင်းရောက်တဲ့အခါမှာမင်းပြူရဲ့နေရာကိုကြည့်တယ်။အဲ့ဒီနေရာမှာမင်းပြူရဲ့ရောင်လုံးဝမတွေ့ရတော့ပါ။ကျွန်တော်ကပစံအောင်သာဖြစ်သွားတယ်။သူ့ချီးရဲ့မူရမှာကဲဘယ်နဲ့စီစားလို့အမူရမျိုးဖြစ်တယ်။ပယ်နေချီဦးမွန်တော်ကကျွန်တော်ရဲ့မူရကိုနားမလည်နိုင်ဘူး။ကျွန်တော်ရဲ့မျက်နှာကိုတလေသူ့ချီးရဲ့မျက်နှာကိုတလေကြည့်နေတယ်။ပယ်နေချီအုံးမထော်ရင်မျက်နှာမှာအံ့ဩနေပြီးကျွန်ုပ်ကိုလမ်းမိတယ်။ဘာဖြစ်လို့ပါလဲတထိန်မင်းဆော့ဆော့ကဆင်ပြူပြင်းစကန်ကနေပယ်နေကြီးတို့ဝေယုပြုဆက်လေးကြီးဝင်လာတာကြည့်နေတော့လှေဦးပေါ်မှာအင်းကြီးအဖြူထမိန်အဖြူနဲ့တခုလုံးဖြူနေတဲ့မင်းကလေးတယောက်ရန်နေတာကျွန်တော်တွေ့လိုက်ရတယ်ပယ်နေကြီးကျွန်ုပ်ရဲ့စကားကြားရတဲ့ခံမှာပယ်နေကြီးကတရေတစီတွေ့တလို့လွန်စွာထိတ်လန့်သွားတယ်။ပင်နေစီကထုံတရာပြောလိုက်မယ်ပြုမအိမ်ဒီဆဲတယ်။မျက်နှာပြင်မှာဇိုးတိတ်ကြောင်လန့်နဲ့အမူအရာကျန်ရင်နေတယ်။ပင်နေကြီးအုံးမတော်ကအုံးတော်ထဲမှာရှိတာတမျိုးဖြစ်ပြီးနှုတ်ကပြောထွက်လိုက်မှာတမျိုးဖြစ်ကြောင်ကျွန်တော်ရိပ်စားမိတယ်။ပင်နေကြီးအုံးမတော်ကအိုးတထိန်မင်းမျက်စိမှလို့ဖြစ်ပါလိမ့်မယ်။ပင်မင်းကလေးမှဝေယုံဖြူမှပါမလာပါဘူး။ပင်နေချီအိုးမွန်ထော်ရဲ့စကားချတဲ့ခါမှာကျွန်တော်ရဲ့တပည့်ကျော်စေကလေးမောင်ထုချီမှစစ်ကူရတဲ့ခါမှာအားရတဲ့ပုံစံနဲ့ကဲဘန်းနဲ့ရှိစအဲ့ဒီအမူအရာမျိုးဖြစ်တယ်။ကျွန်တော်ကမိမ့်မပြိုစောစောကရနေတဲ့နေရာကိုနောက်ဆုံးအနေနဲ့ကြည့်မိတယ်။ပါမမရှိပါကျွန်တ
ကျွန်ုပ်စဉ်းစားမရအောင်ဖြစ်သွားတယ်။အထက်ကြမှကျွန်ုပ်ကကျွန်ုပ်မကြာခဏမြင်မှတ်တဲ့အိမ်မက်ကိုဆွဲလန်းပြီးကျွန်ုပ်ရဲ့အာရုံနမိန်မောင်မင်းမျိုးကိုဆွဲတင်ခဲ့ခြင်းဖြစ်မယ်လို့တွေးမိတယ်။လေဦးပိုင်မှကျွန်ုပ်ကိုနေရာချထားတဲ့ပေပိုင်းစီကိုထွက်လာခဲ့ကြတယ်။တင်မောပေပိုင်မှာဆွေးမြေ့နေတဲ့အသားများကိုအသည့်အစာထိုထားတယ်။ကျွန်ုပ်ကိုနေရာချပေးတဲ့အခန်းလေးမှာတည့်ရတဲ့အခန်းလေးတစ်ခုဖြစ်တယ်။ဒါပေမဲ့အခန်းမှာဟောင်းနှံကြာမြင့်တဲ့ခါမှာတင်မောစိများတုတ်ထားကြောင်းမြေယုံများတည်နိုင်တယ်။အဲ့ဒီအခန်းလေးကိုအကဲခတ်တဲ့ခါမှာဝေယုံပြူတင်မောကဆက်လက်အိုကြီးမှတည်ထားတယ်။ဝေယုံပြူဆိုတဲ့နာမည်ပင်နာမည်အသေးတစ်ခုဖြစ်ရန်တူတယ်ဒီကံယူတန်သောဆက်လက်ကြီးကတချိန်ကညီမပင်လေပင်ညီမကံယူတန်မှာတခြားနာမည်ဟောင်းတစ်ခုနဲ့လှစ်လှစ်ကျဆားခဲ့တယ်မှာယုံမဝယ်မရှိပါတူချီကကျွန်ုပ်အတွက်အေးရလိုက်များပြင်ဆင်ထားပြီးသူ့အတွက်နေရာချထားတဲ့ပေပိုင်းကိုထွက်သွားခဲ့တယ်ညာပိုင်းကိုရောက်တဲ့အခါမှာပင်နေကြီးဦးမော်တော်ကကျွန်ုပ်အတွက်ဇာတော့ဖွေရများပြင်ဆင်ပေးတယ်။ဦးမော်တော်ကအမျက်တနှုန်းနဲ့တေပလုတ်ကင်းပုံများစီစဉ်ပေးတယ်။ချီတူကလည်းငါးတစ်တာနဲ့ဝဟုချောင်းများစီစဉ်ပေးတယ်။ကျွန်ုပ်ရဲ့ညာသာစာဖွေမှာရန်ကုန်မြို့ကဟိုတယ်တစ်ခုထက်မနေကြပါ။ပင်လယ်အစားစားနေရာမှာရန်ကုန်မြို့ရှိဟိုတယ်များမှမရနိုင်တဲ့တဲ့ပလုံနဲ့ဂင်းပုံများပါဝင်နေ။ဒါပေမဲ့ကျွန်ုပ်မှထမင်းစားလို့မရပါ။ရှင်ထဲမှာကတုံကင်ကြီးဖြစ်နေတယ်။အချုပ်ထောင်ထဲမှာတကားမှမရောက်ဘူးတဲ့အချင်းသာအချုပ်ထောင်ထဲရောက်တလို့ရှင်ထဲမှာမုံချက်ပိတ်လောင်နေတယ်။ကျွန်ုပ်ရဲ့ဝေယုံပြူစလင်းနဲ့ထွက်ခွာရမယ့်ခရီးကကျွန်ုပ်အတွက်ဘေးအန္တရာယ်တစုံတရာကြုံတွေ့မယ်လို့ကျုပ်တင်မြောင်မှန်ပြီးရှင်လင်းနေမိတယ်။ဒါပေမဲ့တိလျံနဲ့ဝေပေါက်ကံကြမ္မာငဲ့သည်လို့ဆိုခြင်းဆို။ကျွန်ုပ်ကအဲ့ဒီဆလင်းနဲ့မလိုက်ဖဲမနေနိုင်ခဲ့ပါ။မမြင်ရတဲ့သုံးတယောက်ကအမိတ်ပေးတော့ကိုမလွန်ဆန်နိုင်ပါ။ဒါကြောင့်ကျွန်ုပ်တို့ကတခါတည်းဟန်ကံကြမ္မာကိုကျုပ်တင်ရိတ်စားမိတော်လဲ။လုံးအောင်ယုံရန်ကုတုမမေကံတီတို့များဂျူနာတော်သားဖြစ်တော့ကိုကိုချင်းစာမိပါတယ်ကျွန်ုပ်ရဲ့အဖြစ်မှာလေကိုမြင်မှတ်ခဲ့တဲ့အိမ်မက်ကြောင့်ဘေးအန္တရာယ်ကြောက်ရောက်မယ်လို့ခံမှန်ရတော့လေလုံးမြောက်မယုံနိုင်တဲ့အခြေအနေဖြစ်ဒီမှာစိတ်ညစ်ညူစရာကောင်းလာပါတယ်ကျွန်ုပ်ကဒီဆက်လက်ကြီးနဲ့မလိုက်ပါကရန်ကုန်ကိုအချိန်မီရောက်နိုင်မှာမဟုတ်ပါရန်ကုန်ကိုအချိန်မီမရောက်ရင်အင်္ဂလန်နိုင်ငံမှာရောက်လာမယ်မက္ကစီကုမ္ပဏီမှာမန်နေဂျင်းဒါရိုက်တာနဲ့အယောင်ဝယ်စာချုပ်မှာနောက်ချပေးလိမ့်မယ်သူတို့အင်္ဂလိပ်လူမျိုးများသည်စီးကပ်စနစ်ကောင်းမွန်ပြီးအချိန်လွန်တိကျသူများဖြစ်တယ်ကျွန်တော်တို့ကအင်္ဂလိပ်လူမျိုးတွေကိုမကောင်းပြောနိုင်မယ့်အစားသူတို့တက်ဖို့ပြီးစီကံကောင်းအောင်အချိန်တိကျအောင်ကြိုးစားဖို့များစွာလိုနေသေးတယ်ဒါကြောင့်မြန်မာလူငယ်မိုင်းတသိတယောက်အနေနဲ့အင်္ဂလိပ်လူမျိုးမန်နေဂျင်းဒါရိုက်တာတယောက်ကိုဆက်ဆက်ရမှာအချိန်တိကျလို့တဲ့အခါမှာဝေယုံမြူဆက်လေးကြီးနဲ့လိုက်ပါလာခဲ့တယ်ဆရာအစားတောင်းနေလားကြီးလားအေးငါ့ကိုကော်ဖီရေပေါင်မုတ်ရေဝဟုချောင်ချော်လေးရေပဲထားခဲ့ကွာစမစားတော့မယ်ကျွန်ုပ်ကစားလို့မမိန်တဲ့ခါမှာညာစာကိုလက်ဆက်တတယ်အဲ့ဒီခါမှာစရေးလေးတူချီကပင်လေလေသွားတဲ့အခါမြေချောင်းကိုစုံစင်းတဲ့အခါမှာသမင်စားလို့ပို့ပြီးမိန်တဲ့ဆရာအေးကွာငါမှမမြင်ရတဲ့အနေကတောကဝေစီလေးနဲ့တူတယ်ကွာဥပမာကွာငါရွှေခဲညုံမိုင်မှာတော့ကရန်ကုန်သွားမယ်ဆိုတဲ့ကညာလိုက်မှတဲ့အိမ်မက်မှာဆက်လိကြီးကဒီဝေယုံဖြူဆက်လိကြီးနဲ့တူတယ်ကွာပြီးတော့ဆော့ဆော့ကလှီဦးမှာငါမြင်လိုက်ရတဲ့မိန်ကလေးဟာငါရဲ့အိမ်မက်တဲ့ကမိန်ကလေးနဲ့တထီရတယ်ပဲကွာငါမျက်စိမှားတာမဟုတ်ဘူးမင်းကမမြင်ရတာပဲဖြစ်နေမိကျွန်တော်ကအ
တွင်ကိစ္စသူကိုတိုင်မြင်ပဲပြုပြီးပြောတဲ့အခါမှာချီသူအံ့ဩသွားတယ်။ဆရာတွေ့ခဲ့ရတဲ့မိန်ကလေးကဆရာရဲ့ပူစားခြင်းအိမ်မက်သူစားများလား။အိမ်မက်သူစားတော့ဖြစ်နိုင်မယ်မထင်ပါဘူးကွာ။ဖြစ်ချင်ရင်အိမ်မက်ရသူပဲဖြစ်လိမ့်မယ်။ဘလို့အိမ်မက်မျိုးလဲဆရာ။ဒီဆက်လေပုံတိုင်းမိပြီးပြည့်စုံမယ်အိမ်မက်မျိုးလား။အဲ့ဒီလိုလဲမဟုတ်ဘူး။ငါတယောက်တည်းအတွက်တည်တံ့ပြဿနာပါအိမ်မက်ကတော့စုံနေရပါပဲကွာပြောက်သွားတဲ့ဖခင်ကြီးရွှေခင်းညုတ်ဦးကိုကိုကြီးဆိုတာလေအိမ်မက်ထဲမှာပြန်တွေ့ရတယ်ကွာအိမ်မက်ထဲမှာတွေ့ရတဲ့မိန်းကလေးတယောက်ရဲ့ပြည့်လက်တမလိုလိမ်ပြောရေကငါတို့ရဲ့အစ်တစ်ကရန်ကျွေးရှိတယ်လေကွာဒီတိုင်းဆိုရင်ငါရဲ့ဖခင်ကြီးဟာလေအစ်တစ်ရန်ကျွေးရှိတဲ့လူတစုရဲ့လောက်ချန်တာခံလိုက်ရတယ်ထင်တာပဲကျွန်တော်ကကျွန်တော်ရဲ့အကြောင်းအရာကိုတပါးသူတယောက်ကိုထုတ်ပြောခြင်းအပြင်ရှင်နေပေါ်သွားတဲ့အခါမှာဒူးချီကိုကျွန်တော်ရဲ့အကြောင်းပြောနေမိတယ်။ဆရာရဲ့ဖေကရွှေခင်းညိုကိုကိုကြီးတော့နောက်ပြီးတထိန်မင်းနာမည်ကရွှေခင်းညိုကိုကိုနိုင်ဆိုတော့တထိန်မင်းတို့ကမင်းမျိုးမင်းနွယ်မဟာစီမဟာအနွယ်တွေလား။မင်းမျိုးမင်းနွယ်မဟုတ်ပါဘူးကွာ။ငါဖေကရွှေခဲညိုမိုင်းပိုင်ချင်ဆိုတော့သူ့နာမည်ရှိမှရွှေခဲညိုထည့်ထားတာပါဒီလိုထူကြတဲ့ပုံကိုယ်တွေမှာထူဆန်းတဲ့အတိတ်ပုံတွေတခုတော့ရှိလီကောင်းရဲ့ထင်ပါလေဆရာဥပမာဆရာရဲ့မိမေဒေါ်သိန်းကြီးဟာဒဝဲသူဖြစ်ပေမဲ့ဆရာရဲ့ဖေဖေဦးရွှေခဲညိုကိုကိုကြီးကတော့ဘယ်ကားရောက်လဲဆိုတာကျွန်တော်တို့အဖေများမသိကြဘူးတဲ့ဒဝဲရောက်တာနဲ့တော်ဝဲအေးပိုင်းစီမှာတက်တူမှန်တခုကရံခံပြီးလောက်တာလို့ပြောကြတယ်။အဲ့ဒီရွှေခင်းညိုကိုကိုကြီးဟာချမ်းသာတော့တော်ပါပဲ။ဟုတ်တယ်ဖေဖေဟာအတိတ်ကခြေရာတခုကိုဖြောက်ခဲ့ရင်တူတယ်။ဒါနဲ့တထေးကြီးရွှေခင်းညိုဦးကိုကိုကြီးဟာဘယ်လိုပြောင်းဆုံးသွားတာလဲ။လွန်ခဲ့တဲ့၄-၅နှစ်တုန်းကတနေ့မှစလိုက်ကစတဲ့ဆောင်ရောက်လာတယ်။စားထဲမှာဘာမှရင်မထားဘူးပြလိုက်တခုရဲ့ပုံဝင်ပါတယ်တတိချာချောင်းပချီဆရာနဲ့ဆွဲထားတာမဟုတ်ဘူးမီးပြလိုက်တခုရဲ့ကောက်ချောင်းပုံမှာဒါပေမဲ့မြေယုံနဲ့မီးပြလိုက်မှတည်သွားတယ်အဲ့ဒီကလေးကဖေဖေဟာထွက်သွားတာဇနီးအထိပြန်မရောက်လာခဲ့ဘူးမိမိကိုလည်းဘယ်သွားမယ်ဘာလုပ်မယ်ဆိုတာတခုမှပြောမသွားဘူးပါတဲ့မှာမရတော့ဘူးတိလားရှင်လာလဲမတရားဘူးငါရဲ့အိမ်မက်အတိုင်းဆိုရင်ဖေဖေဟာကျန်သူတွေလက်ချက်နဲ့အခုလောက်ဆိုရင်အယိုးဆွေးနေလောက်ပါပြီကွာကျွန်တော်ကဖားငယ်ပြေသူနဲ့နှစ်ပေါင်း၅နှစ်ကျော်ခွဲခွာရတဲ့အခါမှာဝမ်းနဲ့ကြည်ခွေရခြင်းမှာကုံဆောင်လွင်ပြောက်ခြင်းမဆန်းတာတဲ့အခါမှာစိုးနှင်းစွာပျော်မြည်တယ်ရင်းနှင်းစရာကောင်းတဲ့အတေဟောင်းပုံမြင်တကူဟာဒိုးရဲ့ဖေဖေနဲ့ပတ်သက်နေတယ်ထင်ပါလေကွာအဲ့ဒီအတိတ်ကြောင့်ပုံမြင်တကူဟာငါ့ရဲ့အိမ်မက်နဲ့လည်းဆက်ဆက်နေပုံပဲတပည့်ကျော်ဒူချီကကျွန်ုပ်စိတ်သက်သာရအောင်ထောက်ကူပေးမာတဲ့စကားကိုပြောတယ်အိမ်မက်ဆိုတာကြောက်ကြရက်နိုင်ပါလေဆရာအဲ့ဒါကဆောင်းတဲ့အိမ်မက်ပါကွာအခုငါ့ရဲ့အိမ်မက်ကထင်းလွန်းနေတယ်ကွာဥပမာအိမ်မက်ထဲမှာငါတွေ့ရတဲ့မိန်းကလေးဟာဟောဒီဝေယုံဖြူပေါ်မှာတွေ့နေတာတော့အမှန်ပဲကွာ။ဒါပေမဲ့ငါသာမြင်ရပြီ။မင်းမမြင်ရဘူးဆိုတော့ဒါဟာဝင်းကြီးတခုခုပေါ့ကွာ။ဒီဝေယုံဖြူဆက်လေးစီမှာတွင်ကြီးကပါဖြစ်နေတဲ့ဝင်းကြီးတခုခုပဲ။ဒီဆက်လေးကြီးဟာလေဒိုးဖေဖေရဲ့အသိပုံမင်းနဲ့ဆက်ဆက်နေတဲ့ပုံမင်း။ငါနေရတာစိတ်မတိုးမတန့်ကြီးကွာ။ဒါဆိုရင်ကျွန်တော်ဆရာနဲ့တူလာအိမ်မေးလေရပါလေကွာငါမသိရတဲ့ငါဖေဖေရဲ့အတိတ်ကအကြောင်းအရာတွေပျောက်ဆုံးသွားရတာတွေကိုဒီဝေယုံဖြူပေါ်မှာပဲငါဟပြန်ပြီးဒိန်လုံဆောင်ရမယ်ထင်တယ်အဲ့ဒီအချိန်မှာဝေယုံဖြူဆက်လေကြီးဆင်ဖြူပင်ကမ်းမှခွာလာခဲ့တယ်ကျွန်တော်ကကျွန်ုပ်တို့ပြထားတဲ့အခန်းကိုအကဲခတ်တယ်
အခန်းမှာလူအမြင်နေတဲ့အခန်းတစ်ခုမဟုတ်ပါအခန်းတစ်ခုလုံးဖုံများတက်နေတယ်ကျွန်တော်နေထိုင်ရတဲ့အတွက်သာတက်တုပ်ရိုက်သွားပြီးဖုံများရှင်ထားတာချိန်ချတယ်ဒါကြောင့်ဒီခန်းမှာလုံနေခဲ့ပုံမရပါအခန်းရဲ့ခြေရင်မှာအချင်းတစ်တောင်များမရှိတဲ့ဒဲမောလေဝင်ပေါက်တစ်ခုပရင်ပေါက်တစ်ဖွဲဖြစ်နေတယ်ဒါကြောင့်အခန်းကမောင်းနေတယ်အခန်းထဲမှာရှိတဲ့အရာဝတ္ထုတွေကိုမှုန်ဝါးဝါးသာမြင်ရတယ်ကျွန်ုပ်တို့ပေးထားတဲ့အိတ်ဆင်အနောက်တည်တည်မှာမှန်တစ်ချက်ချိတ်ဆွဲထားတာတွေ့ရတယ်ဒါပေမဲ့အလင်းရောက်နေပါမှုကြောင့်အဲ့ဒီမှန်သည်ဘလို့မှအသုံးဝင်မှာမဟုတ်ပါအခန်းရဲ့မျက်နှာချက်မှာဓာတ်မီတစ်လုံးရှိပါတယ်ညာရောက်မှသာမေးလင်းမှဖြစ်ပါတယ်